ဒီနေ့လည်းကျွန်တော်အဆုစရဲ့လက်ပ်တော့နောက်ထပ်တစ်လုံးရီဗျူးလုပ်ပေးဖို့ရှိပါတယ်တကယ်လို့ကျွန်တော်ပေ့ချ်ကိုမနစ်ခတဲ့ကကြည့်နေရသူဆိုရင်တော့လေဒီလက်ပ်တော့ကဒီအပြင်ပိုင်းပုံစံနဲ့ကြည့်ရတယ်ရင်းနှီးနေမှာသိကြတယ်ဒါအဆုစရဲ့ဇန်ဘုတ် S13 OLED ပါဆိုတော့ဒီဇန်ဘုတ် S13 OLED ကမနစ်တုန်းကလေကျွန်တော်ရီဗျူးလုပ်ခဲ့ဘူးပေါ့နော်2024တုန်းမော်ဒယ်အခုရီဗျူးလုပ်ဖြစ်တာ2024မော်ဒယ်တော့ဖြစ်သွားပြီအသက်ဆိုပေမဲ့လေဒီလက်ပ်တော့ကဒီအပြင်ဘက် design ပိုင်းမှာလည်းဘာမှအပြောင်းလဲသိမရှိဘူးအဲ့လိုမျိုးပဲသူတို့ရောင်းပေးမဲ့ဈေးနှုန်းကလည်းမနစ်ကဈေးနှုန်းထော်လား1299ပဲရောင်းပေးမယ်လို့သိရတယ်ဆိုတော့မနစ်တုန်းကဒီ ASUS ZenBook S13 OLED ကကမ္ဘာအပါဆုံးအပေါ့ဆုံးလက်ပ်တော့ဖြစ်ခဲ့တယ် အဲ့တော့အခုကျွန်တော်အချိန်နေတာတစ်နှစ်ကုန်သွားပြီပေါ့နော်ဒီဇန်ဘုတ်S13OLED ထပ်ပို့ပြီးတော့လဲပါတယ်ပို့ပြီးတော့လဲပေါ့တယ်လက်ပ်တော့ကမထွက်လာသေးဘူးဆိုတော့ဒီနှစ်ဇန်ဘုတ်S13OLED 2024လေးကလည်းမနစ်ကလိုမျိုးပဲကမ္ဘာအပေါ့ဆုံးနဲ့အပါဆုံးလက်ပ်တော့ဖြစ်နေတုံပဲဆိုတော့ဒီလက်ပ်တော့ကလေအပါဆုံးဆိုတဲ့နေရာမှာတန်းပွားနိုင်မီလီမီတာနဲ့အလေးချိန်က1ကီလိုဂရမ်ပဲလေးတယ်ဒါက
ောင်းတယ်ဘယ်လိုမျိုး user experience ဘိုင်းမှာကောင်းတာလဲဆိုတော့သူ့ကိုတုံးရတာလေဒီမှာကျွန်တော်တို့ laptop တစ်လုံးတုံးရတာနဲ့မတူဘဲနဲ့ဒီမှာကျွန်တော် laptop battery နဲ့အောင်ကင်တာအောင် AC ပဲ tablet တစ်လုံးကိုကင်ထားတဲ့ပုံစံနဲ့တော်တော်လေးတွားတူတယ်ဗောနော်ဆိုတော့ပေါ့ပေါ့ပပနဲ့တကယ်ကို performance လည်းကောင်းတဲ့ laptop တစ်လုံးရှာနေရင်တော့ဒီ ZenBook S series က S13 OLED series ကထိတ်ဆုံးအောင်ထည့်ပြီးတော့စဉ်းစားရမယ့်အထက်မှာတော့ပါတယ်ပြီးတော့ဒီ design ဘက်မှာလည်းဒီ ZenBook S13 OLED ရဲ့ဒီနောက်ဘက်က display lid မှာကလက်ရမထင်အောင်သူတက်ချာလုပ်ထားတာလေးတွေအယောင်ကကျွန်တော်တို့ပုံမှန်ဒီဈေးကွက်ထဲမှာမြင်နေကြ laptop တွေနဲ့ကွဲထွက်နေရမျိုးလေးတွေနောက်ဒီ body chassis ကိုလည်း recycle aluminum magnesium ကိုတုံးပေးထားတာလေးတွေနောက် design ဘက်မှာ build quality ဘက်မှာပညာတော့ဘာမှအများကြီးပြောနေစရာမရှိဘူးကောင်းတယ် ASUS ကပြောတဲ့အပုံအရဆိုရင်တော့ဒီ laptop ကတဘာဝပတ်ဝန်းကျင် eco friendly ပေါ့နော်ထိခိုက်မှုကိုကာကွယ်နိုင်အောင် recycle plastic တွေနောက်ပြီးတော့ ocean bound plastic တွေသုံးထားတယ်ပြီးတော့အဲ့ဒီအတွက်ကြောင့်လည်းဒီ carbon footprint ကို 50% တိသူတို့ short ချနိုင်ခဲ့လို့ပြောထားတယ်ပေါ့နော်ဆိုတော့ဒီ device ကကျွန်တော် eco friendly device ဖြစ်သွားပြီဒါကကျွန်တော် local မှာတော့ဒီ eco friendly device ကြီးဒီ recycle device ကြီးကအရင်တိတ်ထွန်းထွန်းကြဲကြဲဒါမဖြစ်သေးပါဘောနော် global မှာတော့ဒီ eco friendly device ကြီးကဟိုတကယ် branded တွေ luxury brand တွေမှာတော်တော်လေး push တဲ့အနေအထားတစ်ခုရှိနေပြီဘောနော်ကျန်တဲ့ဒီ spec ဘိုင်းမှာလဲသူကဒီနှစ်ထွက်လာတဲ့တခြား ASUS laptop တွေလိုမျိုးပဲနောက်ဆုံးထွက်ထားတဲ့ Intel 14 Gen Core Ultra 7 155U series processor ကိုသုံးလာတယ် 14 Gen ဖြစ်သွားပြန်မယ်လဲသူရဲ့ benchmark တွေကမနစ်ကကျွန်တော်တို့ 13 Gen နဲ့ရှင်းလိုက်မယ်ဆိုရင်တော့တိတိတသားကြီးကိုပိုကောင်းသွားတယ်ဆိုတာမျိုးတော့ပြောလို့မရဘူး 10 to 15% လောက်ထိပဲပိုကောင်းလာလိမ့်မယ်ဒါပေမဲ့ Intel ရဲ့ Core Ultra ဖြစ်သွားတဲ့အတွက် AI ဘိုင်းမှာ NPU processor ပါလာတယ်ဆိုတော့အဲ့အတွက်ကြောင့်လည်းကျွန်တော်နောက်ပိုင်း Windows တွဲထွက်လာတဲ့အချိန်မျိုးမှာဒီ AI ဘိုင်းကို software တွေကပိုသုံးနိုင်တဲ့အချိန်ရောက်လာမယ်ဆိုလို့ရှိရင်ဒီ laptop က on device အနေနဲ့ကောင်းကောင်းကြီး run လို့ရသွားမယ်နောက်ပြီး RAM အနေနဲ့ဆိုရင်တော့သူမှာ 16GB LPDDR5 RAM ကိုသုံးပေးထားတယ် RAM speed ကလည်းကျွန်တော်တို့ DDR5 ဖြစ်တဲ့အပြင်7400 RAM 67 MHz ဆိုတော့တော်တော်မြန်တယ် SSD ကလည်း PCIe 4.0 1TB Ultrabook ဖြစ်နေတဲ့အတွက် graphic card ကတော့မပါလာဘူးဒါကတော့ပုံမှန်ပဲပေါ့နော်ဆိုတော့ performance ပိုင်းဒီ laptop ကလေဟို gaming laptop တွေလိုမျိုး performance ပိုင်းဦးစားပေးဖို့အတွက်ကျွန်တော်ပေါ့အပြင်သေးသွားမယ် script ရေး meeting သွား web browsing ဘာညာသုံးတာပို့ပြီးတော့အဆင်ပြေ laptop ပေါ့နော်ပြီးတော့ဒီ laptop ကအပြင်သေးသွားလို့ကောင်းတယ်အပြင်မှာသုံးလို့တော်တော်လေးကောင်းတယ်ဘာလို့ဖို့အပြင်မှာသုံးလို့ကောင်းတာလဲဆိုတော့သူရဲ့ဒီ mobile LED အရင်ဖြစ်တဲ့အချက်ကသူရဲ့ display ရယ်ပေါ့နော်သူရဲ့ display က 13.3 inches ကိုမှ 3K OLED panel ကိုသုံးပေးထားတယ် aspect ratio အနေနဲ့ဆိုရင်တော့ 16:10 aspect ratio ဆိုတော့ကျွန်တော်အလုပ်လုပ်ရတာပိုကောင်းတယ်ပေါ့နော်အပြင်မှာသုံးရင်လည်းဒီကောင်လေးရဲ့ brightness က 120 ဆိုတာဒါ brightness အများဆုံးထဲမှာတော့ပါတယ်နောက်ပြီး color accuracy ဘက်မှာဆိုရင်လည်း design P3 ကို 100% support လုပ်ထားပြီးသားဆိုတော့ display ဘက်ကတော့ဒီ ASUS laptop တွေမှာကဘာမှတိတ်ပြောနေစရာမရှိဘူး OLED ကိုလုံးဝတကယ်ကိုထွန်းထွန်းကျဲကျဲအများကြီးသုံးလာတဲ့ brand တစ်ခုဖြစ်နေတယ်လို့နောက်ပြီးတော့ဒီ gaming ဘက်မှာပါ OLED နဲ့တက်ပြီးတော့ခြေစွာနေတဲ့ brand ဖြစ်နေတဲ့အတွက်သူ့ရဲ့ display ကတော့ဘာမှအထီးကျွန်တော်စံဖို့လိုမျိုးမှာဟိုပြောနေစရာမရှိဘူးဗျာကောင်းတယ်ဒါပဲဒါပေမဲ့မနေ့ကစံဖို့ S13 အတိုင်းပဲသူ့မှာလည်း test screen မရတာရယ် refresh မှာ 6G hash ပဲရှိနေတဲ့တစ်ချက်ရယ်ကျွန်တော်ပြန်ထောက်ပြလို့ရမယ်ဒီလို laptop မှာလေ 6G hash ပဲပါလာရဆိုတာ gaming မဟုတ်တဲ့အတွက်တိတ်မလို့လို့ပဲပုံမထည့်ပေးထားတာတော့ကျွန်တော်လည်းမပြောတတ်ဘူးဗောနော်ဒါပေမဲ့ဒီ 6G hash ဖြစ်သွားတဲ့အတွက်အားသာချက်တခုရှိရဲအဲ့ဒါဘာလဲဆိုတော့ကျွန်တော် battery ဗောနော်ဆိုတော့ဒီကောင်လေးကိုကျွန်တော် battery နဲ့ပုံမှန်တိုင်းသုံးမယ်ဆိုရင် ZenBook S13 OLED က
ခုနှစ်နာရီဝန်းကျင်လောက်ထိရတယ်ဆိုတော့တော်တော်လေးခံတယ်လို့ပြောရမယ်။ ဒါအောင် မှာသူ့ရဲ့ battery capacity အနေနဲ့ကတော့ 63W hour ပဲရှိမယ်။ဒါကိုကျွန်တော်ပြန်အားသွင်းမယ်ဆိုရင် 65W USB Type C နဲ့အားသွင်းလို့ရမယ်။ နောက်ပြီးသူ့မှာထူးခြားတဲ့အချက်တစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့တခြား laptop တွေနဲ့မတူဘဲနဲ့ဒီ ZenBook S13 OLED မှာကိုပိုင်လော့ key ကိုထည့်ပေးထားတယ်။ဒါက Windows မှာခုနောက်ပိုင်းပါလာတဲ့ကိုပိုင်လော့ AI ကိုသုံးဖို့အတွက် cloud တစ်ချက် နှိပ်လိုက်အောင်လည်းသုံးလို့ရမယ်ပေါ့နော်။ဒါကျွန်တော်ပုံမှန်ဆိုရင်ပြ Windows key နှိပ်ပြီးတော့ဒါကိုသုံးလို့ရရဲဆိုပေမဲ့လည်းဟိုသူ့မှာဒီဒီကိတ်တဲ့ key တစ်ခုပါလာတဲ့အတွက်ကိုကကိုပိုင်လော့အမြဲသုံးနေရဲသူဆိုရင်တော့လည်းပို့ပြီးမြန်မြန်သုံးလို့ရသွားတော့ပဲပို့တိုးတက်သွားတော့ပေါ့နော်။ ပြီးတော့ ZenBook S13 OLED ကအရင်ပါတယ်ဆိုပေမဲ့လေသူ့မှာကောင်းတဲ့အချက်တွေရှိသေးတယ်။အဲ့ဒါဘာလဲဆိုတော့ port စုံတာပေါ့နော်။ Thunderbolt 4 သုံးလို့ရတဲ့ USB C နှစ်ပေါက်ပါလာမယ်။နောက်ပြီးတော့ 3.2 gen standard USB A တစ်ပေါက်ပါလာမယ်။ full size HDMI တစ်ပေါက်ပါလာမယ်။ headphone jack ပေါက်ပါလာလိမ့်မယ်။တခြား Windows Hello နဲ့ Face Center ကိုလည်းသူက support လုပ်ပေးထားရပါတော့။ Okay so channel the audio bind နေ speaker quality ကတော့သူ့ဒီ laptop ပုံစံကအရင်ပေါက်အောင်လုပ်ထားတဲ့အတွက်အသံတိတ်ပြီးတော့ full surround တော့မဖြစ်ဘူးပေါ့နော်။အသံလည်းတိတ်တော့မကျဲဘူး။ keyboard ကတော့ valid ပါတယ်ရရတာပုံမှန်ပဲ trackpad ကလည်း laptop size ကသေးတော့တခြား trackpad size အကြီးကြီးနဲ့ရှင်းနိုင်မယ်ဆိုရင်တော့လေ तू ကနည်းနည်းလေးသေးရလို့ခံစားအောင်ခံစားရလိမ့်မယ်ဒါပေမဲ့ကျွန်တော်တစ်ချက်စမ်းကြည့်ရတော့သူ့ keyboard တို့ touch pad ratio နဲ့ပြန်ရှင်းမယ်ဆိုရင်တော့သူ့ရဲ့ touch pad ကလည်း ကြီးရယ်ဆိုတဲ့ထဲမှာတော့ပါတယ်ဆိုတော့ဒီ ZenBook S13 OLED 2024 version ကကျွန်တော်အစားပြောခဲ့သလိုမျိုးပဲမနစ်က model ထက် 14 gen ဖြစ်သွားတာလေနောက်ပြီးတော့ AI ဘိုင်းမှာဦးစားပေးလာတာကတွေ့ရင်တော့ဘာမှတိတ်မကွာသွားဘူး။ဒါပေမဲ့လည်း Zenbook မှာလည်းသူက မနစ်က Zenbook 1299 နဲ့ပဲဈေးမပြောင်းဘဲနဲ့ကျွန်တော်ပိုကောင်းတဲ့လက်တော်ရမယ်ပေါ့နော်။ဒါပဲတခုတော့ရှိတယ်အဲဒီ ASUS က မနစ်က 13 gen ZenBook S13 OLED ကိုလည်း ဒေါ်လာ 100 discount ချပြီးရောင်းနေလို့ကြားတယ်။အဲကြကွာ AI ဘိုင်းပညာရေရှည်သုံးကျင်နေဆိုရင်တော့ဒီ 2024 model ကိုရွေး ဒါမှမဟုတ်ကွာ AI နေပါလေမလို့သေးဘူးပုံမှန်ပဲသုံးမယ်ဆိုရင်တော့ ဒေါ်လာ 100 ပိုတက်တာတဲ့မနစ်က model ကလည်းဒီကောင်းရဲ့ 80% လောက်အတူတူပဲဆိုတော့ ဒေါ်လာ 100 တက်တာပြီးတော့ချွေတာပြီးတော့မနစ်က model ရွေးခြင်းလဲရွေးပေါ့နော်။ ကြိုက်တာရွေးလို့ရတယ်။ ဒေါ်လာ 100 ဆိုတာလည်းအခုချိန်မှာ 3000 4000 လောက်ဖြစ်နေပြီဆိုတော့ကိုယ့်ရဲ့သဘောနဲ့ကိုယ်စိတ်ကြိုက်ဆုံးဖြတ်ပါလို့ပဲပြောရင်အဆုံးဒီကြီးပြည့်အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။